အားလုံးပဲမင်္ဂလာပါ UK Messi ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတဲ့အားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့လီယိုမက်ဆီကဟိုတနေ့ကပဲ Inter Miami နဲ့သူ့ရဲ့ကစားသမားဘွားနဲ့ပြိတဲ့တွေကိုစတင်မိတ်ဆက်ခဲ့တယ် Miami ရဲ့အိမ်ကွင်းမှာပြိတဲ့2000ရှေ့မှာမိတ်ဆက်ခဲ့ပြီးတော့လီယိုမက်ဆီကကျောနံပါတ်10နဲ့သူ့ရဲ့အသင်းဘော Sergio Busquets နဲ့အတူ Inter Miami ကိုတရားဝင်ပြောင်းရွှေ့လာခဲ့ပြီဖြစ်တယ်ဆိုတော့ဒီနေရာမှာ Inter Miami နဲ့ပတ်သက်လို့ပေါ့လေမက်ဆီရဲ့ပထမဆုံးမိတ်ဆက်ပွဲကိုကမ္ဘာတဝန်းလုံးကရှိတဲ့ရုပ်သံနဲ့ပွဲကြည့်ပြိတဲ့ပေါင်းက 3.5 ဘီလီယံ view ထိရှိတယ်ဆိုပြီးတော့ပေါ်ပြလာတယ် ESPN ရဲ့ပေါ်ပြချက်အရလီယိုမက်ဆီရဲ့ Inter Miami မိတ်ဆက်ပွဲကိုကြည့်ရှုသူပေါင်း 3.5 ဘီလီယံ view ထိရှိခဲ့ပြီးတော့ဒါဟာဘုံလောကရဲ့အများဆုံးကြည့်ရှုသူဖြစ်မှတ်တမ်းဝင်ခဲ့တယ်ဒါအမေရိကန်နိုင်ငံမှာဆိုရင်တော့ Super Bowl တို့ NBA Final တို့အစားပေါင်းများလို့မဟာပြိုင်ပတ် Cristiano Ronaldo ရဲ့ NASA ရဲ့3ဘီလီယံကိုကျော်ပြီးတော့ 3.5 ဘီလီယံနဲ့စံချိန်တစ်တင်နိုင်ခဲ့တယ်လို့ ESPN မှာပေါ်ပြထားတာပါ PSG အသင်းကတော့လက်ရှိမှာသူတို့အသင်းရဲ့ကွင်းလေကစားမှာဂျာဗီစီမွန်ကိုပြန်ခေါ်ခဲ့ပြီးနောက်အငားချဖို့ပြင်ဆင်နေပါတယ်ဂျာဗီစီမွန်ကို PSV အသင်းကနေ Paris Saint-Germain ကယူရို6တန်းနဲ့ပြန်ခေါ်ခွင့်စာချုပ်နဲ့ခေါ်ယူခဲ့တာပါလက်ရှိမှာတော့ဂျာဗီစီမွန်က RB Leipzig အပါအဝင်တခြား Premier League Club အချို့ကလည်းသူ့ကိုစိတ်ဝင်စားနေပြီးတော့သူ့ရဲ့အပြောင်းအရွှေ့ကိုအများဆုံးအဆုံးသတ်ဖို့ရှိတယ် Paris Saint-Germain ကလက်ရှိမှာ Club ဘက်က Neymar Jr. ကိုရောင်းချပြီး Mbappe ကိုဆက်ထိန်ထားဖို့ကိုဦးတည်ပြီးလည်းရှိတယ်ကစားမှာ2ယောက်ထဲကတယောက်ပဲရှိရမယ်ဆိုရင်အမ်ဘပ်ပေးကိုပဲဆက်ထိန်ထားကြည့်ပြီးတော့နေမာကိုရောက်ချပွဲရှိတယ်ဆိုပြီးတော့ပြင်သစ်နာမည်ကြီးလက်ခီသတင်းစာနဲ့ RMC report တွေကဖော်ပြလျက်ရှိတယ်ဇီနီဒီဇီဒန်ရဲ့သားဖြစ်တဲ့ Thio Zidane ကကလပ်သင်းနဲ့စာချုပ်သက်တမ်းထပ်တိုးပါတယ် Real Madrid အသင်းရဲ့လူငယ်အသင်းမှာကစားနေတဲ့သူကိုမက်ဒရစ်ကလာမယ့်ရာသီမှာဘီသင်းကိုပို့มาဖြစ်ပြီးတော့သူကကလပ်သင်းနဲ့နောက်ထပ်တရာသီသက်တမ်းထပ်တိုးလိုက်ပြီးလို့ဖော်ပြထားတာလည်းဖြစ်တယ် Real Madrid အသင်းကသူတို့ရဲ့လူငယ်ကစားမ3ယောက်ကိုရောင်းထုတ်တော့มาပါအဲ့ကစားမတွေကိုကလပ်ဘက်ကရောင်းဖို့စီစဉ်နေပြီးတော့အဲ့ကစားမတွေကတော့ Antonio Blanco Sergio နဲ့ Rafa Marinho ဖြစ်ပြီးတော့ဒီကစားမ3ယောက်အတွက်မက်ဒရစ်ကယူရို30ထိရရှိဖို့မျှော်လင့်လျက်ရှိတာပါ Barcelona အသင်းကလည်းလာမယ့်48နှစ်အတွင်းမှာကစားမ4ယောက်ကိုရောင်းနိုင်ဖို့အသေးအံကြိုးပမ်းလျက်ရှိတယ်ကလပ်ဘက်ကလက်ရှိနေထားရ Frank Cassie ရဲ့အပါအဝင် Clement Lauslet နဲ့သူတို့ရဲ့နောက်ခံလူဂျီညိုဒဲလ်စ်အပါအဝင်ချိန်ထဲမှာပဲ LS Calado ဆိုတဲ့ chart date တူကိုရောင်းဖို့ပြင်ဆင်နေပြီးတော့ဒီစားမ၄ယောက်ကိုအမြန်ဆုံးရောင်းနိုင်ဖို့ Barcelona တာဝန်ရှိသူတွေကကြိုးပမ်းလဲရှိတာပါ Barcelona အသင်းအနေနဲ့ João Cancelo ကို Manchester City အသင်းတွေကနေစိတ်ဝင်စားစေဖြစ်တယ် Cancelo က Man City ကထွက်ဖို့တည်ကြတဲ့အချိန်မှာ FC Barcelona ကသူ့ကိုအငားနဲ့ခေါ်နိုင်တယ်ဆိုတဲ့သတင်းတွေတောက်လျှောက်တက်နေတယ်ဒါမဲ့လည်း Barcelona အသင်းကသူ့ရဲ့အခြေအနေကိုလုံးဝလက်မလျှော့ဘဲစောင့်မျှော်ဆဲဖြစ်ပြီးတော့ခေါ်ယူဖို့ကြိုးပမ်းလဲရှိတယ်လို့ဆိုပါတယ် Fenerbahce အသင်းကတော့ဒူရှန်ထားတစ်ကိုခေါ်ယူခဲ့ပြီးမှပဲနောက်ထပ်ကစားသမားဖြစ်ခရစ်ရှာကိုသမားလီဗာကိုဗစ်ကိုလည်းခေါ်လိုက်ပါတယ်ဒူရှန်ထားတစ်ကို IS ကစာချုပ်ဖြတ်သိမ်းလို့ဖာနာဘာဂျီကအလွတ်နဲ့ခေါ်နိုင်ခဲ့တယ်လို့တစ်ဖက်မှာလည်းခရစ်ရှာကိုသမားလီဗာကိုဗစ်ကိုယူရို6သန်းနဲ့ခေါ်ယူနိုင်ခဲ့တာပါအက်တလတီကိုမက်ဒရစ်ရဲ့တိုက်စစ်မှုအေဗာရိုမိုရာတာကသူ့ရဲ့အနာဂတ်ကိုမကြာမီဆုံးဖြတ်မှာဖြစ်ပါတယ် AC မီလန်အပါအဝင်ဆော်ဒီအာရေဗျားနဲ့ကလပ်သင်း3သင်းလောက်ကသူ့ကိုစိတ်ဝင်စားနေပြီးတော့လက်ရှိမှာအက်တလတီကိုမက်ဒရစ်ဘက်ကယူရို25သန်းရရင်ရတာကိုရောင်းချမယ်လို့လဲဆိုထားတယ်ဖီရိုတီနာအသင်းကတော့သူတို့အသင်းကိုဂျူဗန်တက်စ်ကကွင်းလေကစားမှာအားထုတ်မယ်လို့ကိုခေါ်နိုင်ဖို့ကြိုးပမ်းနေပါတယ်ဘရာဇီးကွင်းလေကစားမှာကိုဖီရိုတီနာကယာတီကုံထိတရာဒီအငားနဲ့ခေါ်မယ်ယာတီကုံမှာယူရို30နဲ့ခေါ်ဖို့သဘောတူညီထားတယ်လို့ဖော်ပြထားပါတယ်မန်ချက်စတာယူနိုက်တက်အသင်းကဘရူနိုဖာနန်ဒက်စ်နဲ့ပတ်သက်လို့ပေါ့လေမကြမီအသင်းကောင်းဆောင်ယာတုပေးဖို့ရှိတဲ့အချိန်မှာဖာနန်ဒက်စ်ကိုခေါ်ယူဖို့ဥရောပထိပ်တန်းကလပ်တွေအပြင်ဆော်ဒီအာရေဗျရဲ့ကာလာမှုနှစ်ခုရရှိခဲ့တယ်ဘရူနိုဖာနန်ဒက်စ်ကမန်ချက်စတာယူနိုက်တက်ထဲမှာဆက်နေဖို့ဆုံးဖြတ်ခဲ့ပြီးတော့အသင်းကောင်းဆောင်ယာတုကိုမကြမီရယူမှာဖြစ်သလိုကလပ်အသင်းရဲ့ဥဆောင်ကစားသမားအဖြစ်ဆောင်ရွက်ခြင်းနဲ့တူဆော်ဒီရဲ့ထိပ်တန်းလစာနဲ့ကာလာမှုတွေကိုပယ်ချခဲ့တယ်လို့ဆိုပါတယ်ယူနိုက်တက်ကသူတို့ရဲ့တိုက်စင်မှုမာကတ်စ်ရက်ရှို့ကိုလည်းတက်တန်းထပ်တိုးနိုင်ပါပြီရက်ရှို့ကိုတော့ကလပ်ဘက်က9နှစ်စာချုပ်နဲ့အပူ1နှစ်ထပ်တိုးလို့ရတဲ့သဘောတူညီမှုပါစုစုပေါင်းလောက်ခလစာကတပတ်ကိုပေါင်3သိန်းခွဲတိဖြစ်ပြီးတော့ဒါကစံချေတင်လာစာဖြစ်လို့သူက2028ကနေ29တိရှိနိုင်ပါလေဖြစ်တယ်မန်ချက်စတာယူနိုက်တက်အနေနဲ့အမ်ရာဘတ်ကိုခေါ်ယူဖို့အရှိဟုံမြင့်ချိုးပါနေစေဖြစ်တဲ့အချိန်မှာတစ်ဖက်မှာတော့ရက်စ်မတ်ဝိုင်လန်ရဲ့အပြောင်းရွှေ့တက်လဲဆွေးနွေးနေတယ်ရှိတယ်အန်ဒရီအိုနာနာကိုခေါ်ယူဖို့သဘောတူညီခဲ့ပြီးနောက်ရက်စ်မတ်ဝိုင်လန်နဲ့အမ်ရာဘတ်နှစ်ယောက်ကယူနိုက်တက်ရဲ့အဓိကပြင်မဖြစ်ပြီးတော့ CDA ကစားမနှစ်ယောက်ကိုတပြိုင်နက်ခေါ်ဖို့ချိုးပါနေတာပါချယ်ဆီသင်းရဲ့နောက်ခံလူဝက်စလီဖိုဖာနာကအင်ဂျူရီကြောင့်ပဲအနည်းငယ်နားယူရဖို့ရှိတယ်
လက်ရှိမှာတော့ Wesley Fofana ကသူ့ရဲ့ဒုတိယပြန်လည်ခံစားလာတဲ့အတွက် American Tour ကိုလွဲချော်မှာဖြစ်တယ်။ Chelsea သင်းရဲ့နောက်ခံလူ Reece James ကလည်းပုံစံတူဒဏ်ရာကြောင့်ပဲ American Tour ကိုပါဖို့မသေးကြပါပဲ။နောက်ပိုင်းမှာတော့ပြန် join နိုင်ပွဲရှိတယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်။ Chelsea ဘက်ကတော့ Moises Caicedo ကိုပိုကောင်းတဲ့ကံလမ်းမှုတစ်ခုပြုလုပ်တော့မှာပါ။အဲ့ကစားမကို Chelsea ကအချိန်တော်ကြာလိုက်နေတယ်။ကစားမနဲ့ Chelsea ကမှပုံကိုယ်ဆိုင်ရာသဘောတူညီမှုရရှိထားတယ်။ City တို့တခြား Arsenal တို့အစောပိုင်းတုန်းကတောက်လျှောက်စိတ်ဝင်စားဆိုတဲ့သတင်းတက်ခဲ့ပြီးနောက်ခိုက်စီတို့ကလက်ရှိမှာ Chelsea အသင်းနဲ့ပဲနောက်ဆုံးဆွေးနွေးမှုပြုလုပ်ရရှိတယ်။ပုံကိုယ်ဆိုင်ရာသဘောတူညီမှုရထားတဲ့သူကို Chelsea ကတန်း60နဲ့ပထမချင်းကမ်းလှမ်းနဲ့ Brighton ကပယ်ချတဲ့အကြောင်းဒီချိန်မှာ Chelsea ဘက်ကတန်း80တိတိုးပေးဖို့ရှိတယ်လို့ဆိုတဲ့ PR Emirates Aubameyang ကတော့ Marseille အသင်းကိုမကြမီပြောင်းရွှေ့တော့မှာပါ။အလွတ်ပြောင်းရွှေ့ခြင်းဖြစ်ပုံများပြီးတရာသီစာချုပ်နဲ့အပိုတစ်နှစ်ထပ်တိုးလို့ရမယ့်သဘောတူညီမှုနဲ့ပြောင်းရွှေ့ဖို့နှိစက်တယ်လို့ဖော်ပြထားပါတယ်။Arsenal သင်းရဲ့နီးပြမီခဲအာထေတာကလည်းကလပ်သင်းဘက်ကနောက်ထပ်ကစားမတွေခေါ်ယူဖို့အခွင့်အရေးရှိသေးတယ်လို့ဆိုထားတယ်။ American Tour ကိုတွားပြီးဖြစ်ပေမဲ့ Arsenal သင်းဘက်ကနောက်ထပ်ကစားမတွေကိုခေါ်ယူဖို့နဲ့ကလပ်သင်းအနေနဲ့ကစားမတစ်တွေဝယ်ယူဖို့ကြိုးပမ်းနေဆဲဖြစ်တယ်လို့ဖော်ပြထားပါတယ်။လက်ရှိအနေထားရတော့မီခဲအာထေတာကတော့သူတို့အသင်းရဲ့တိုက်စစ်ပိုင်းအပါအဝင်ကစားမနေရာတွေကိုကျင်းနေပေမဲ့အပြောင်းရွှေ့ဈေးကွက်တဲ့သူတို့ဘက်ကကစားမခေါ်ယူမှုကိုလက်လျှော့သွားမှာမဟုတ်ဘူးလို့ကြေညာထားတယ်။ Inter Milan အသင်းကတော့ Arsenal လူငယ်တိုက်စစ်မှုဘာလင်ကန်ကိုစိတ်ဝင်စားပြီးတော့ယူရိုတန်းလေးစလောက်နဲ့ခေါ်ဖို့ကြိုးပမ်းလည်းရှိတယ်။၂၁နှစ်ရွယ်ရှိတဲ့တိုက်စစ်မှုကိုအာစနယ်သင်းကပေါင်တန်း90ထိသတ်မှတ်ထားတဲ့အချိန်အင်တာမီလန်ကတော့ဘာလင်ကန်ကိုယူရိုတန်းလေးစလောက်နဲ့ရဖို့ညှိနှိုင်းလည်းရှိတယ်လို့ဖော်ပြထားတာပါ။အာစနယ်ရဲ့ကွင်းလယ်ကစားသမားဆန်ပီလိုကွန်ကာကတော့ဘန်လီသင်းကိုပြောင်းရွှေ့ဖို့ရှိနေပါတယ်။ဗင်ဆင့်ကွန်မဏီကဆန်ပီလိုကွန်ကာကိုသဘောကျလို့ခရစ်စတယ်ပဲလစ်ကလည်းတကြောပြန်လိုချင်တဲ့အချိန်ကလပ်သင်းကသူ့ကိုရောင်းချဖို့ပြင်ဆင်နေပြီးတော့မကြမီပြောင်းရွှေ့ဖြစ်လာနိုင်ပွဲရှိလို့လိုကွန်ကာဟာအမေရိကန်ကိုလိုက်သွားတဲ့လူစင်းမှာချန်လက်ခံရသူလည်းဖြစ်တယ်။ရီယယ်မာရက်စ်ကတော့ဆော်ဒီကအဲအာလီအသင်းကိုပြောင်းဖို့အနည်းဆက်ဆုံးရောက်လာပြီး report ရမန်ချက်စတာစီးတီးကပထမအချိန်ကလာမှုကိုငင်းဆန်ထားပေမဲ့နောက်တစ်ချိန်မှာလက်ခံမှုအသင့်ရှိတယ်လို့ဖော်ပြထားလို့မာရက်စ်နဲ့ကလပ်ကတာဝန်ရှိသူတွေစကားပြောတဲ့အချိန်ကြီးရကလပ်သင်းဘက်ကသူ့ရဲ့နေရာမှာအစားထိုးမဲ့သူကိုစတင်ရှာဖွေနေပြီးတော့ပေါင်တန်း30ကျော်လောက်နဲ့မာရက်စ်ကိုထွက်ခွာခွင့်ပြုပွဲရှိတယ်လို့ဖော်ပြထားပါတယ်။ဘန်လီအသင်းကတော့မန်ချက်စတာစီးတီးရဲ့လူငယ်ကွင်းလယ်ကစားသမားခိုးဖာမားကိုကန့်လန့်လျက်ရှိတယ်။ဘန်လီကပြီးခဲ့တဲ့ရက်ပိုင်းကပဲ James Taffo ကိုခေါ်ယူခဲ့ပြီးမှကိုပါမကိုအငားနဲ့ခေါ်ဖို့ကာလန်ထားပြီးတော့မန်စီးရှိကနေရဖို့ပြင်ဆင်လျက်ရှိတာပါလီဗာပူးအနေနဲ့ဘန်ဖီကာရဲ့လူငယ်ကွင်းလယ်ကစားသမားဖလော်ရန်တီနိုလူးဝစ်ဆိုတဲ့ချာတီလေးကိုစိတ်ဝင်စားနေပါတယ်အသက်21နှစ်အရွယ်ရှိတဲ့ဒီကစားသမားလေးကိုလီဗာပူးကအဓိကခေါ်ချင်တယ်လို့ဒီကွင်းလယ်ကစားသမားကရော်ဂျီစာချိုယူရို17တန်းပဲရှိတဲ့အတွက်ကြောင့်ရှာကန်ကလော်ဒိုကစိတ်ဝင်စားတာလည်းဖြစ်တယ်လီဗာပူးဘက်ကလက်ရှိနေထားရကယ်ဗင်ဖီလစ်ကိုစိတ်ဝင်စားနေပါတယ်မန်ချက်စတာစီးတီးအသင်းရဲ့ကွင်းလယ်ကစားသမားကိုခေါ်ချင်နေပြီးတော့ဖဘီညိုနဲ့ဟန်ဒါဆင်ထွက်သွားရင်အစားထိုးနိုင်ဖို့သူတို့ဘက်ကအဓိကပြင်မှတ်ထားတာပါလက်ရှိမှာတော့ကစားမကတော့ကလပ်သင်းမှာဆက်နေမယ်လို့ဆိုထားပေမဲ့လီဗာပူးကတော့သူ့ရဲ့အခြေအနေကိုစောင့်မျှော်လည်းရှိတယ်ထော့တန်ကလည်းယူကိုလိုရစ်ကိုထွက်ခွာခွင့်ပေးထားတဲ့ချိန်ယူကိုလိုရစ်ကပါရစ်စိန့်ဂျာမင်ကိုပြောင်းပွဲရှိတယ် PSG ကတော့သူ့ကိုဂျန်လူချီဒူနာရူမာရဲ့အရန်ဖြစ်ခေါ်ယူပွဲရှိတယ်လို့ဆိုထားပါတယ်လက်ရှိမှာတော့ထော့တန်ရဲ့တောင်ပန်ကစားမဆွန်ကတော့ဆော်ဒီအာရေဗျကိုပြောင်းဖို့အစီအစဉ်ရှိသူအစောပိုင်းတက်နေတဲ့သတင်းတွေအားလုံးကိုညှဉ်းဆန်ထားပါတယ်အရှိလေပိုင်းနဲ့ဆော်ဒီဘက်ကကမ်းလှမ်းမှုတွေရရှိနေပေမဲ့သူ့အနေနဲ့အသင်းပြောင်းဖို့အစီအစဉ်မရှိဘဲနဲ့စပါအသင်းမှာဆက်နေပြီးသူ့ရဲ့ခြေစွမ်းကောင်းပုံစံကောင်းကိုပြန်ရဖို့အစွမ်းကုန်ကြိုးပမ်းလည်းရှိတယ်လို့ဆိုထားပါတယ်။ဖူလန်အသင်းကတော့ဝက်ဆန်ကကမ်းလှမ်းလာတဲ့ဖော်လင်ညာရဲ့ကမ်းလှမ်းမှုကိုပယ်ချလိုက်ပါတယ်။ပေါင်55တန်းနဲ့ဝက်ဆန်ကမ်းလှမ်းမှုကိုပယ်ချခဲ့ပြီးတော့သူတို့ဘက်ကဂျော့ဖော်လင်ညာအတွက်ပေါင်တန်း80တောင်းဆိုထားတာလည်းဖြစ်တယ်။ဖူလန်ရဲ့တောင်ပန်ကစားသမားဝီလျံကတော့မကြမီသက်တမ်းထပ်တိုးနိုင်မှာပါ။လောက်ခလာစာတပတ်တသိန်းနဲ့သဘောတူညီမှုရခဲ့တာပါ။အစောပိုင်းတုန်းကတော့ဆော်ဒီနဲ့ဖော်ရက်စ်ကိုပြောင်းမယ်ဆိုပြီးသတင်းတွေထွက်ခဲ့ပြီးတော့မှဖူလန်နီးပြမာကိုဆေးဗာကမရရအောင်ဆွေးနွေးခဲ့ရင်သဘောတူခဲ့တာလည်းဖြစ်တယ်။သတင်းတွေရဒီနျူကာဆယ်ယူနိုက်တက်ကနာပိုလီရဲ့တောင်ပန်ကစားသမားကဖာချီယာကိုစိတ်ဝင်စားလျက်ရှိတယ်လို့ဆိုလည်းရှိတယ်။ဒီကစားသမားကိုလိုချင်တဲ့အသိတွေရှိတဲ့ချိန်မှာနျူကာဆယ်ကပေါင်82တန်းယူရိုတန်း90ကျော်လောက်နဲ့ကမ်းလှမ်းတယ်ဆိုတဲ့သတင်းတွေတက်ခဲ့ပြီးတော့နျူကာဆယ်ယူနိုက်တက်ကတော့သူ့ရဲ့အခြေအနေကိုစောင့်မျှော်လည်းရှိတာပါ။ဘရိုက်တန်သင်းကတော့ဖရန်တီနာသင်းရဲ့ဘရာဇီးနောက်ခံလူအီဂါကိုခေါ်ယူလိုက်ပါတယ်။ဒီကစားသမားကိုဘရိုက်တန်သင်းက၄နှစ်စာချုပ်နဲ့ချုပ်ဆိုခဲ့ပြီးတော့2029ခုနှစ်တိခေါ်ယူခဲ့တာပါ။လက်ရှိမှာတော့ဘရိုက်တန်အသင်းကသူတို့အသင်းရဲ့ကစားသမားပိုဇီရှင်တွေကိုအဓိကအားဖြစ်နေသလိုအစောပိုင်းတုန်းကလေဗင်ခေါ်ဝဲကိုရအောင်ခေါ်ဖို့ကမ်းလှမ်းခဲ့ပေမဲ့Chelsea ဘက်ကပယ်ချလိုက်တဲ့အတွက် Brighton ကကစားမသိခေါ်ယူခဲ့ရင် Fiorentina ရဲ့ Brazil နောက်ခံလူ Eka ကိုအကြခေါ်ယူနိုင်ခဲ့တာပါ။ဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအားကြတဲ့ပါ။
အားလုံးကျေးဇူးတင်ပါတယ်။